မစားရသေးဘူးလေမြင်မြင်လေးတော့အချိန်မီစားလိုက်ပါအောင်ဗျာမစားရသေးဘူးဆိုတာကိုအချိန်ကြီးအလိုက်အသုံးအများဆုံးအင်္ဂလိပ်စာကြောင်းတူလေးတွေစုစည်းပေးလိုက်ပါတယ်အသုံးအများဆုံးပုံစံ I haven't eaten yet ကျွန်တော်မစားရသေးပါဘူးအတူဆုံးနဲ့အလွတ်တဘော not yet မစားရသေးဘူးတယောက်ယောက်ကစားပြီးပြီလားလို့မေးတဲ့အခါသုံးပါတယ် fight အရန်စားနေတဲ့အခါ I'm starving ကျွန်တော် fight အရန်စားနေပြီမစားရသေးတဲ့အပြင်အရန်စားနေတယ်ဆိုတဲ့အတိတ်ပဲပါအလုတ်ရှုပ်လို့မစားရသေးတဲ့အခါ I haven't had a chance to eat စားဖို့အခွင့်မတာသေးဘူးမစားအားသေးဘူးမနေ့စားနေ့လေစားသဖြင့်တတ်တတ်မပြောချင် I haven't had lunch yet နေ့လေစားမစားရသေးဘူးအခုမှစားတော့မယ်ဆိုရင် I'm about to eat Oh အခု yes စားတော့မလို့ပါအဲ့လိုပြောရပါတယ်မြင်မြင်လေးတော့အချိန်မီစားလိုက်ပါအောင်ဗျာကျမကြီးကအဓိကမို့လို့ပါ